ဲ့ဒါကတော့အမျိုးမျိုးပေါ့နော်ဟိုလိမ့်နေနေရရှိတာပဲကိုမလည်းမဟုတ်ကိုရှိမှလည်းရှိခဲ့ရခုကိုနောက်မှလည်းဆိုလည်းရှိရဆိုအတွေ့အကြုံတစ်ခုရဆိုလို့တင်ပြစာပြခုရတာပေါ့အော်အားပေးရလို့တယောက်ချင်းစီတော်အမြင်နဲ့ကြည့်စုတင်ပါရဲ့အော်တချို့ကြတော့လည်းအခုဒီလောက်တော့မိုးလို့လည်းကြောညာထားရပေါ့နော် live မှာလည်းပြောထားရယ်စာရည်လည်းတင်ထားရယ်ကိုဆိုင်ရဖုန်းနံပါတ်မဟုတ်ခင်နဲ့ငွေတောင်းမလဲကြပါနဲ့လို့ဆိုပြီးတော့ပြောထားရပေါ့ဒါမှမဟုတ်တချို့ကြတော့လည်းမိုးဘက်ကဆက်တဲ့ချင်းကြီးပြောလိုက်တာမျိုးတွေရှိရပေါ့ဒါတော့ကိုပြန်ကြားရသလောက်ဆိုတော့ကိုဆိုင်ရလည်းမဟုတ်ဘူးသူများလည်းဒီလိုမျိုးလေးပေါ့နော်နေနေခိုင်းဆိုတော့လည်းကြားပြရပါမယ်ဟုတ်ညိုးဆုံတော့ကြုံတွေ့ရတာပဲဒါမှမဟုတ်မိုးဘာလဲမိုးအခွဲကအကုန်လုံးကူညီပေးဆိုတော့အဲ့ဒီနိုင်အလုံးမိုးရဲ့အခွဲကမိုးချစ်တော့သူတို့အကုန်လုံးဝိုင်းပြီးဒုက္ခခံပြီးရှင်ပေးကြအာမရှိပါဘူးခုခင်မှာဘာမှစီးပွားရေးမကောင်းလို့ခြင်တာဘာထက်ထဲအောင်ပါနော်စီးပွားရေးထက်ချက်လို့မရှိဘူးစီးပွားရေးတမားပဲဖြစ်ဖြစ်မိမိပဲဖြစ်ဖြစ်အာလူရန်လူတွေအားလုံးကလူသားကြောက်ပဲဆိုတော့လူတိုင်းကြုံတွေ့ရတဲ့အခက်အခဲကိုလူသားတိုင်းအတူတူခံစားနေရတဲ့အခက်အခဲကိုလည်းအတူတူခံစားရတာပေါ့နော်ကြုံတွေ့ရတာပဲကြီးတာရယ်သေးတာရယ်လူမပြေးလိုက်တာရယ်လူပြေးလိုက်တာရယ်လို့ရှိရတာအရှုံးနဲ့ဒီပါကိုကအရှုံးနဲ့ဒီပါဆိုတော့ပြတ်တယ်နော်နော်အားလုံးအများအမိသူဖြစ်ကြတာဆိုတော့ကိုကြောက်ထမ်းမှမဟုတ်ဘူးလေကိုထက်ကြီးရဲ့သူတွေလည်းထိတယ်လို့ကိုထက်ငယ်ရဲ့သူတွေလည်းထိတယ်အရင်လက်ကမ်းကလူတန်းစားပေါင်းမျိုးစုံထိရတဲ့ကြောင့်အဲ့ဒါတော့စားဖက်ပြီးအောင်ပြောမိတော့ပါတော့ဆိုတော့ရှုံးတာတော့အကုန်လုံးဒီချိန်မှာအားလုံးကအရှုံးနဲ့လည်းရင်ဆိုင်နေရတယ်အားလုံးလည်းတောက်ခံထားကြတယ်ဟိုရှိတာလေးတွေကိုချေတာပြီးတုံးနေကြရတဲ့အချိန်ဘယ်အချိန်ပြီးမှမှမသိဘူးဆိုပြီးတော့ဖြစ်နေတဲ့အချိန်မှန်းလို့တော့မရအောင်ဆေးလည်းမပေါ်သေးဘူးဆိုတာလေအဲ့တော့ကျမ်းမကျောက်ကကျမ်းမကြီးကအရင်အရင်လေးကြီးရဲ့ပြောမိုးကမူးနေဆိုလို့ရှိရင်အရင်ကျမ်းမကြီးကချူချာရဲ့ဒီဆိုတော့အမေကိုပို့ပြီးပြန်ဆိုင်ရတာပေါ့အင်းပေါ်အားလုံးပြောကြရအောင်နော်ပြောကြရအောင်အကုန်လုံးနော် Facebook တွေကြည့်လိုက်တော့အကုန်လုံးဟာခီးခီးသွားကြအောင်ကိုကအောင်နောက်မှတောင်းမဲ့ပေါ့အလုပ်လေးပြန်လုပ်လိုက်ပြီးတော့ဟောလုပ်လဲလုပ်လို့ပဲပြီးတော့ကိုသွားမယ်ဆိုရဲလက်ကြဒုတိယလိုက်လာအကုန်ပိတ်ဆိုတော့ဒီလိုပါ